Kabahujan kanji nasa gitu dia so ye tekan lego channel juga phaya Abraham di o yue atat yue ji yin la bi Thawara Bhuya di ayaya nai tu ko kaung ji pi ro mu bi Abraham di mimi aida ro twin atat ji yue bana so lok do tu ko khaw liet tin tin nga ne do khana amyo thami ro twin nga ta pho maya ko ma yue ma yu be nga pi nga amyo ta chin do than do twa yue nga ta Isaac pho maya ko yu ya mi hu tin I let ko nga pa aung nai tha bi ma kaung kin mye ji ashin Bhuya thakhin Thawara Bhuya ko tain ti yue nga chin so se ba mi hu so yi And then read 10 through 19. ပြီးတော့30ကနေပြီးတော့19ထိကျွန်တော်ဆက်ဖတ်ရအောင်ထိုကျွန်သည်လည်းမိမိသခင်၏ဥစ္စာရှိသမျှကိုစီရင်တော်သူဖြစ်၍သခင်၏ကလအုပ်ကလအုပ်စုထဲကကလအုပ်ဆယ်စည်းကိုယူ၍ထသွားသဖြင့်မေသောပေါ်သောမိတိုင်းခနာခေါ်မြို့သို့ရောက်လေ၏မိမများရေခတ်သောညဥ်ရန်အချိန်၌မြို့ပြင်ရေတွင်နာမှကလအုပ်တို့ကိုဝတ်စေပြီးလျင်အကျွန်ုပ်၏သခင်အာဗြဟံ၏ဘုရားသခင်ထာဝရဘုရားယနေ့အကျွန်ုပ်အကြံကိုထားမြောက်စေ၍အကျွန်ုပ်၏သခင်အာဗြဟံ၌ကျေးဇူးပြုတော်မူပါဟုအကျွန်ုပ်တောင်းဆုတောင်းပါ၏အကျွန်ုပ်သည်ဤရေတွင်နာမှရက်နေ၍ထိုမြို့သူတို့သမီးတို့သည်ရေခတ်ခြင်းကလာကြသည်တွင်အကျဉ်တို့သမီးကိုကျွန်ုပ်တောက်ချင်းကတင်ဤရေဘူးကိုချပါဟုဆိုတော့တောက်ပါတင်ဤကလအုပ်တို့ကိုလည်းရေတိုက်ပါမည်ဟုပြန်ဆိုတော့တို့သမီးသည်ကိုရောဤကျွန်ဣဇက်ဖို့ခံထားတော်မူသောသူဖြစ်ပါစေသောထို့သောအားဖြင့်အကျွန်ုပ်၏သခင်၌ကျေးဇူးပြုတော်မူကြောင်းကိုအကျွန်ုပ်သိရပါမည်ဟုလျှောက်ဆို၏ထို့သောလျှောက်ဆိုရမပြီးမီအာဗြဟံအကိုနာခေါ်မယမိလခါသာဘေဒူလာ၏သမီးရေဘက်ကာသည်ရေဘူးကိုထားလျက်ထွက်လာသည်ကိုမြင်၏ထိုတို့သမီးသည်အလွန်ဆင်းလာ၍ယောက်ျားနှင့်မဆက်ဆံပြီးသောကညာဖြစ်၏ရေရင်းသို့ဆင်း၍ရေဘူးကိုရေနှင့်ဖြစ်ပြီးမှတက်လာ၏ကျွန်သည်လည်းထိုမိမနှင့်တွေ့ချင်းကပြေး၍တင်ဤရေဘူး၌ရေအနေကိုတောက်ပြရစေဟုဆိုလေတော့မိမကတောက်ပါတော့အရှင်ဟုဆိုသည်ဖြင့်မိမိလက်ပေါ်မှာအလျင်အမြန်ရေဘူးကိုချ၍ရေကိုပေးလေ၏ရေကိုပေးပြီးလေတင်ဤကလအုပ်တို့ကိုလည်းဝါစွာတောက်စရာဟုရေခတ်ပါမည်ဟုဆိုသည်အတိုင်း And then last read 62 through 67. နောက်ဆုံးအနေနဲ့62ကို62ကနေပြီးတော့60ဆက်ဖတ်မယ်ထိုအခါတောင်းပြီးအတွင်း၌နေသောဣဇက်သည်ဘေရလေဟေယောလမ်းဖြင့်ရောက်လာသည်ဖြစ်၍ညဦးချိန်၌စင်ချင်လိုသောငါတောရက်တို့ထွက်သွား၍မျောကြည့်လျင်ကလအုပ်များလာသည်ကိုမြင်လေ၏ရေဘက်ကာသည်လည်းမျောကြည့်၍ဣဇက်ကိုမြင်သောအခါကလအုပ်အပေါ်မှဆင်းပြီးလျင်ကျွန်ုပ်တို့ကိုကြိုးဆိုခြင်းကတော၌လာတော့ထိုသူကအဘယ်သူနည်းဟုကျွန်ကိုမေးလေတော့ကျွန်ကထိုသူသည်ကျွန်ုပ်သခင်ဖြစ်ပါ၏ပြောဆိုသောစကားကိုကြားလျင်ရေဘက်ကာသည်မျက်နှာကိုဖုံးယူ၍မျက်နှာကိုယူ၍ဖုံးလေ၏မျက်နှာဖုံးကိုယူ၍ဖုံးလေ၏ကျွန်သည်လည်းမိမိပြုလေသမျှတို့ကိုဣဇက်အားကြားပြောပြီးမှရေဘက်ကာသည်ဣဇက်သည်မိမိအမိစာရာ၏တဲတို့ရေဘက်ကာကိုဆောင်ယူဆုပ်ဖက်လေ၏ရေဘက်ကာကိုချစ်နှင့်မြို့သဖြင့်အမိသေးသောအမှု၌တက်တာချင်းတို့ရောက်လေ၏. Everyone loves a good love story. လူတိုင်းကကျွန်တော်တို့ကချစ်ချင်းဇာတ်လမ်းကြောင်းကိုစိတ်ဝင်စားကြတယ်. I'm sure everyone here has a favorite movie that you like to watch with your wife. သူတွေကျွန်တော်တို့မှာလည်းเนาะကြုံထားရှိတယ်. နာမည်ကြီးတကယ် drama ဇာတ်လမ်းကောင်းလေးတွေချစ်ဇာတ်လမ်းလေးတွေဆိုရင်လေများများအတူဖက်ပြီးတော့ကြည်တာလေးကျွန်တော်တို့ကြုံပူးကြလိမ့်မယ်ထင်ပါတယ်. I love the story of Isaac and Rebecca. ကျွန်တော်ဒီ Isaac နဲ့ဒီ Rebecca တို့ရဲ့ဇာတ်လမ်းကိုအချစ်ဇာတ်လမ်းကိုကျွန်တော်အရင်စိတ်ဝင်စားတယ်. In so many ways this story reminds me of Ling Tom and Monty. ဘာလို့ဆိုအဲ့ပုံပြင်လေးကဒီနေ့ကိုလိမ့်တန်နဲ့မောင်တီရဲ့ဖြစ်ပျက်လေးကကျွန်တော်ကိုတတိပြန်ပြီးတော့ရစေတာဖြစ်တယ်. Ling Tom's wife was in a far away country. လိမ့်တန်ရဲ့ကိုလိမ့်တန်ရဲ့အမျိုးသမီးကဟိုအဝေးကြီးကနေလာတာဖြစ်တယ်. And he had to wait a long time for his wife to come and be. ကိုလိမ့်တန်နဲ့သူမိန်းမလူရောက်ဖို့အချိန်ကြာဟာကြီးစောင့်ရတယ်.
But what a joyful time it was when God finally brought you two together. တကယ်ဒီလိုမျိုးအတူတူကပြန်ဆုံစည်းခွင့်ပေးလိုက်တဲ့အချိန်ကဘယ်လောက်ထိပြောစရာကောင်းတယ်လဲ There are many things in a new relationship, though, that can cause trouble between a husband and a wife. အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီကြားထဲမှာဇနီးနဲ့မောင်နှံကြားမှာပို့ပြီးတော့မိတ္တဟာယဖွဲ့တဲ့နီလန်းတွေဘုရားကပြင်ဆင်ပေးတယ် And I want to look at the relationship here between Isaac and Rebekah. ဒီထဲမှာကျွန်တော်တို့ခုနဣဇက်နဲ့ရေဘက်ကာတို့ကြားမှာရှိတဲ့မိတ္တဟာယကိုကျွန်တော်ပြန်ကြည့်မယ်ဆိုရင် I want to look at some things that guide us into a relationship, a strong relationship before God. အဲ့ဒါကဘာလဲဆိုတော့ဘုရားရှိခိုင်မာတဲ့မိတ္တဟာယဖွဲ့ခြင်းဖြစ်တယ် Ling Tom, Mong T, you had a very strong beginning in your relationship. ကိုလိမ့်တန်နဲ့မောင်တီဟာအစကတည်းကတကယ်ခိုင်မာတဲ့မိတ္တဟာယဖွဲ့ခြင်းတို့အဆက်အသွယ်ရှိကြတယ် I know because from the beginning, God was a part of your marriage. ဘာဖြစ်လို့လဲဆိုတော့ဒီဇနီးမောင်နှံစပြီးလက်ထပ်ပြီးဆိုကြတဲ့ကဘုရားသခင်ကအစိတ်ပိုင်းနေနဲ့ပါဝင်ပြီးသားဖြစ်လို့ဖြစ်တယ်ဟာလေလုယာ You read Genesis 24:50. လာဗန်နဲ့ဘေသွေလာတို့ကလည်းဤအမှုသည်ထာဝရဘုရားစီရင်သောအမှုဖြစ်၏အကျွန်ုပ်တို့သည်သင်အားကောင်းမကောင်းကိုမပြောနိုင်ပါ See, Laban, Rebekah's father, realized that God was a part of Isaac and Rebekah's marriage. ဆိုတော့ဒီမှာကြည့်မယ်ဆိုရင်လာဗန်သူရဲ့ဒီထဲမှာသူရဲ့လက်ထပ်ခြင်းကဘုရားသခင်ကပါဝင်တယ်ဆိုတာသူသိမှပြုတယ် And I know Ling Tom and Mong T, they waited on God's timing. ဘာလို့ဆိုကိုလိမ့်တန်နဲ့မောင်တီကသူတို့ဘုရားသခင်ရဲ့အချိန်ကိုစောင့်ခဲ့ကြတယ် They knew their union had to be centered upon God. သူတို့ကဘုရားသခင်ရဲ့အချိန်ကသူတို့စီကိုရောက်လာလိမ့်မယ်ဆိုတော့သူတို့ယုံကြည်ပြီးသားဖြစ်တယ် When my wife and I got married, I drew a triangle in the front of my Bible. ဘာလို့ကျွန်တော်နဲ့ကျွန်တော်ဇနီးလက်ထပ်တဲ့အချိန်တုန်းကဒီသရိကံပုံစံလေးကျွန်တော်ကျမ်းစာအုပ်ထဲမှာကျွန်တော်ပုံသက်တွေထားတယ် In one corner, I put my name. အဲ့မှာတောင်းမှာကျွန်တော်ရဲ့နာမည်ရေးတယ် In the other corner, I put my wife's name. နောက်တောင်းမှာကျွန်တော်ဇနီးတယ်ကျွန်တော်ရေးတယ် And on the very top, I placed God. နောက်ရဲ့ထိတ်ဆုံးမှာကျွန်တော်ဘုရားသခင်နာမကိုရေးတယ် And this was to remind me of something very important. ဒီအရာကဘုရားကကျွန်တော်ကိုတတိပေးတာကအရင်အရေးကြီးတဲ့အရာကိုကျွန်တော်ပြန်ပြီးတတိပေးတာဖြစ်တယ် See, as my goal is to draw close to God. ကျွန်တော်ကဘုရားသခင်နဲ့နီးကပ်လေ And my wife's job is to draw close to God. ကျွန်တော်ရဲ့ဇနီးကဘုရားသခင်နဲ့နီးလေ And as both of us draw close to God, we become closer together. ဆိုတော့ကျွန်တော်တို့နှစ်ယောက်လုံးကနီးလေဘုရားသခင်နဲ့နီးလေကျွန်တော်တို့ဇနီးမောင်နဲ့ချစ်ချင်းမေတ္တာပို့ပြီးနီးလေဖြစ်တယ်ဟာလေလုယာ And I believe that's the desire of Ling Tom and Mong T. ဆိုတော့အဲ့စိတ်တဘောလေးကိုလိမ့်တန်နဲ့ဒီမောင်တီတို့ကြားမှာလည်းရှိမယ်လို့ကျွန်တော်ယုံကြည်တယ် They have a very good beginning, and that's important. သူတို့အစကတည်းကကောင်းသောအရာနဲ့စချင်းဖြစ်တဲ့အတွက်အရန်ကိုအရေးကြီးတဲ့အရာဖြစ်တယ် But a good beginning is not enough. ကောင်းသောအရာနဲ့စချင်းကမလုံလောက်သေးပါဘူးမပြီးဆုံးသေးပါဘူး Today we want to see how Ling Tom, how Mong T can live happily ever after. ဒီနေ့ကိုလိမ့်တန်နဲ့မောင်တီတို့ဘလောက်ထိပျော်ရွှင်စွာနေရတယ်ကျွန်တော်မြင်တယ်မဟုတ်လား How each of you here can live happily ever after. ဆိုတော့ကျွန်တော်တို့တယောက်နဲ့တယောက်နဲ့တို့အဲ့ဒါကိုကြည့်ချင်းအားဖြင့်ပျော်ရွှင်သောဘဝကိုကျွန်တော်တည်ဆောက်ရမယ်မဟုတ်လား You know, first the bride and the groom, they must realize and live this phrase that they said, till death do us part. ဆိုတော့ကျွန်တော်တို့ဇနီးမောင်နဲ့လက်ထပ်တဲ့အချိန်မှာသတို့သားနဲ့သတို့သမီးကလက်စွပ်လေးကိုယူပြီးတော့ကျမ်းသစ္စာဆုံးတယ်တိတ်တဲ့အထိသူ့ကိုလက်ထပ်ပါမယ်သစ္စာရှိပေါင်းပါမယ်ဆိုပြီးတော့သစ္စာကတိဝတ်ကိုပြုကြတယ်မဟုတ်လား See, Jesus said marriage binds two people together and they become one flesh. ဆိုတော့ယေရှုဘုရားကပြောတယ်ဇနီးမောင်နဲ့လက်ထပ်ခြင်းကတရားတကူတည်းဖြစ်လာပြီးတော့တရားတည်းဖြစ်လာတယ်လို့ပြောတယ်ဘုရားကပြောတာဖြစ်တယ် Jesus said what God is joined together, let no man put asunder. ဆိုတော့အဲ့လိုမျိုးဘုရားသခင်ကအတူတကွလက်တွဲပေါင်းဖက်စေတဲ့အရာကိုဘယ်သူကမှခွဲခွာလို့မရဘူးလို့နှုတ်ကပတ်တော်ကပြောတာဖြစ်တယ် Now God didn't give us that command to make us miserable. ဘုရားကအဲ့နှုတ်ကပတ်ပညတ်တော်ကိုပြီးတဲ့အခါမှာတယောက်နဲ့တယောက်လုံးဝနေရထိုင်ရခက်အောင်အနောက်ရှက်ဖြစ်အောင်ပေးတာမဟုတ်ပါဘူး But God knows that real love only exists when there is a long-term trust and commitment. ဘာလို့ဒါပေမဲ့ဘုရားသခင်ကသူတည်တာက
အိမ်ထောင်ရေးဆိုတာတက်တန်းအရှိကြီးသွားရမှာဒီတက်တန်းရှိကြီးသွားမဲ့ဒီခီးစဉ်ထဲမှာတယောက်နဲ့တယောက်ကယုံကြည်စိတ်ချမှုကဘလောက်ထိအရေးကြီးတယ်ဆိုတာဘုရားသခင်ကသိလို့ပြောတာဖြစ်တယ် God designed marriage to be a lifelong relationship. ဆိုတော့ဘုရားသခင်ကလူတွေကိုလက်ထပ်ချင်းဆိုတဲ့လက်ထပ်ပေးခြင်းဆိုတဲ့အခါမှာခဏတက်ဖြုတ်တဲ့လက်ထပ်ပေးခြင်းကမဟုတ်ဘဲနဲ့သာရတက်လုံးနဲ့တွေ့တော့ဘုရားကယူရတာဖြစ်တယ် That's not what the world teaches today. ဒါပေမဲ့ဒီလောကကြီးကတော့ဒီနီလန်းနဲ့မသိပါဘူး I'm sure each of you know people that have been married 2, 3, 4, maybe more times. ဒီနေ့ကျွန်တော်တို့အဓိကတော်တော်များများဒီခေတ်ကြီးပါဆိုရင်တစ်ခါလည်းမဟုတ်ဘူးနှစ်ခါလည်းမဟုတ်သုံးခါလည်းမဟုတ်လေးခါလည်းမဟုတ်လက်ထပ်တယ်ကွဲတယ်လက်ထပ်တယ်ကွဲတယ်စသဖြင့်ရှိကြတယ်ဒီလောကကြီးကတော့ But as Christians, our casual attitude to divorce has to stop. ဆိုတော့ကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာမှာအရေးကြီးဆုံးနဲ့သတိထားမယ့်အရာကလင်မယားကွာရှင်းခြင်းကအလွယ်တကူမလုပ်ဖို့အဓိကအရေးကြီးတာဖြစ်တယ် No marriage can last when you keep thinking, well, I can always get out of it. ဆိုတော့ကျွန်တော်တို့လင်မယားကြားမှာငါဒီကနေပြီးငါထွက်သွားလို့ရတယ်ဆိုတဲ့အသွေးခေါ်မျိုးမရှိစေချင်ဘူး For husbands and wives to live happily ever after, they must also let God help them in their marriage. ဆိုတော့လင်နဲ့မယားကြားမှာချစ်ချင်းမေတ္တာနဲ့ပျော်ပျော်ရွှင်ရွှင်တည်ဆောက်ရမှာဖြစ်တယ်လို့ဘုရားသခင်ကလည်းအိမ်ထောင်ရေးမှာကူညီမဆာမှာဖြစ်တယ် They must commit to building that three-sided relationship. နောက်ပြီးတော့ဇနီးမောင်နှံကလည်းခုနကသူပြောတဲ့သရိကံပုံစံမျိုးဇနီးမောင်နှံအတူတူကဘုရားနဲ့နီးလေးလေးချစ်ချင်းမေတ္တာဇနီးမောင်နှံချစ်ချင်းမေတ္တာပို့ပြီးနီးလေးလေးဆိုတဲ့မိတ္တဟာယဖွဲ့ခြင်းနဲ့ဘုရားရှိခိုးသွားဖို့ဘုရားအလိုတော်ရှိတာဖြစ်တယ် To make sure God is always on the top of that triangle. တေချာအောင်ခဏရဲ့အိမ်ထောင်မိသားစုဇနီးမောင်နှံကြားမှာဘုရားသခင်ကကိုယ့်ရဲ့ number 1ပဲဖြစ်ပါစေ The single greatest cause of difficulties in a marriage is our lack of spiritual concern. ကျွန်တော်တို့အိမ်ထောင်ရေးမှာအားနည်းချက်တွေဖျော်ဖြေဖြစ်စေတဲ့အရာတွေကဘာလဲဆိုတော့ကျွန်တော်တို့ဝိညာဉ်ပိုင်းမှာကျွန်တော်အားနည်းမှုကြောင့်ဖြစ်တယ် Sometimes that's on purpose, sometimes it's by accident. တခါလေကြာရင်တော့မတော်တဆအိမ်ထောင်ရေးမှာဒီလိုဖြစ်လာတဲ့အခါမှာရုတ်တရက်မတော်တဆဖြစ်တာလည်းရှိသလိုတခါလေကြာရင်တယောက်ရက်ကနေပြီးတော့ရည်ရွယ်ချက်ရှိနဲ့လုပ်တတ်တာလည်းကြုံတဲ့အခါလည်းရှိနေမယ် Whichever one it is, we must not leave God out of our marriages. ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့အိမ်ထောင်မိသားစုဘလို့အခြေအနေတိုင်းမှာဖြစ်ပါစေဘုရားသခင်ကကျွန်တော်တို့အသက်တာကိုဦးဆောင်သွားပါစေ Marriage was not meant to be a duet. So Duet. Two people singing a song together, that's a duet. Marriage was meant to be just two duets. ဆိုတော့အိမ်ထောင်ရေးကလည်းတချင်းတစ်ပုတ်ကိုအတူတူကလှုပ်တချင်းတန်ဆုံကြီးအောင်ဆိုရတယ်လို့ harmony ဖြစ်ဖို့အရန်လိုအပ်တာဖြစ်တယ်အိမ်ထောင်ရေးမှာလည်း It was meant to be a holy trio between man and woman. ဆိုတော့အိမ်ထောင်ရေးမှာခုနယောက်ျားနဲ့မိန်းမရဲ့ပြီးတော့ဖရားရဲ့သုံးပွင့်ဆိုင်ဖြစ်ဖို့လည်းလိုအပ်တာဖြစ်တယ် Man and woman who loved one another. ယောက်ျားနဲ့မိန်းမကတယောက်နဲ့တယောက်ချစ်ကြတယ် And the God whom they both want to serve. ဖရားသခင်ကိုအတူတူကအစိခံခြင်းအပြင် That's the way God made us. ဆိုတော့ဘုရားသခင်ကကျွန်တော်တို့ကိုဆွဲခေါ်ထားတဲ့အခါမှာလင်ရောမယားရောအတူတူကဘုရားရဲ့အမှုတော်ကိုအတူတူကသွားပြီးတော့အစိခံခြင်းကိုဘုရားကလိုချင်လို့လူစည်းမောင်းကိုခေါ်ထားတာဖြစ်တယ် God is the glue that holds our homes together. ဆိုတော့ဇနီးမောင်နှံအိမ်ထောင်ဒီအိမ်ထောင်ဆိုတဲ့အရာကိုဘုရားကကောလိုမျိုးနဲ့ကျွန်တော်တို့ကိုထိန်ချုပ်ထားပြီးတာဖြစ်တယ် Psalms tells us, unless the Lord build a house, they labor in vain that build it. ဆိုတော့ဘုရားသခင်ကဘာလဲဆိုတော့ဘုရားသခင်ကဗိမာန်တော်ကိုအိမ်တော်ကိုတည်ဆောက်တယ် What is the word of it? Psalms 27:1 is the verse of yours. Yes. စာလာ20ခုငယ်တဲ့ 127:1. 127 ထာဝရဘုရားသည်အိမ်ကိုစောက်တော်မူမူလျှင်အိမ်စောက်တော်ဆိုတာအချင်းချင်း ပြကြတယ်ဟုတ်ကဲ့ Yes. Okay, yeah, all right. People try to make their marriage, let me say it. People try to make their marriage work without God. လူတွေကခုခေတ်မှာတော်တော်များများဘုရားမသိတဲ့လူတွေကအိမ်ထောင်ရေးကိုဘုရားမပါဘဲနဲ့သူတို့တည်ဆောက်ခြင်းကြတယ် And when they do that, they're like a carpenter that builds a house with no foundation. အဲ့ဒါကဘာနဲ့တူလဲဆိုတော့လက်သမားတွေကအိမ်တော့ဆောက်လိုက်တယ်ဒါပေမဲ့အောက်မှာ foundation မရှိတယ်လို့ပဲဖြစ်တယ် A little boy sat in Sunday school and he listened to the story about Jesus at the wedding feast.
ဆိုတော့ကောင်လေးတယောက်သူကရေဒီယိုကနေပြီးတော့ဒီအိမ်ထောင်ရေးအကြောင်းသူနားထောင်တယ် He learned how Jesus had turned the water into wine. ဆိုတော့ဘာလို့သူကဒီသခင်ယေရှုကရေကနေပြီးတော့ဝိုင်းကိုဖြစ်သွားစေတဲ့အကြောင်းကိုသူကြားရတယ်သင်ရတယ် The little boy's father said, "Well, what did you learn from that story?" အမအဖေကသူ့ကလေးရဲ့အဖေကသူ့သားလေးကိုမေးတယ်အဲ့ပုံပြင်လေးကိုကြည့်အဲ့ဖြစ်ပြလေးကိုကြည့်ပြီးတော့ငါသားမင်းဘာသင်ခန်းစာယူလဲလို့မေးတယ် The little boy, he thought for a minute and then he had an answer. အဲ့ဒါကလေးကဒီချာလေးစဉ်းစားပြီးတော့အဖြစ်တစ်ခုပေးလိုက်တယ် If you're going to have a wedding, make sure Jesus is there. မင်းသူကဘာပြောလဲဆိုတော့လက်ထပ်ပွဲမင်္ဂလာဆောင်သွားတယ်ဆိုတော့တေချာပေါ့ခရစ်တော်ကိုအဲ့မှာခေါ်ဖိတ်ပါလို့ပြောတယ် And I'm pretty sure that's good advice. အဲ့ဒါကတကယ်ပဲမှန်တာဖြစ်တယ်ရည်စရာလို့တကယ်မှန်တဲ့အရာဖြစ်တယ် The next thing to make sure that we live happily ever after is we need to keep the search going. နောက်ပြီးတော့ကျွန်တော်တို့ကဘုရားသခင်နဲ့ဒီစရီမနာဂျာမချစ်ချစ်မေတ္တာနဲ့အတူတူသွားလို့ဘုရားသခင်ကိုရှာခြင်းနဲ့မှလည်းသူသွားဖို့လိုအပ်တာဖြစ်တယ် Isaac and Rebekah, they were well matched. ဆိုတော့ Isaac နဲ့ Rebecca ကသူတို့ကောင်းကောင်းဆုံတွေ့ကြတယ် When they first met, they only knew each other just a little bit. ပထမဆုံးသူတို့ဆုံတွေ့တဲ့အခါမှာတယောက်နည်းနည်းလေးပဲသိကြတာဖြစ်တယ် Rebekah knew what Abraham's servant had told her about Isaac. ဆိုတော့ Rebecca ကဒီ Isaac ရဲ့ဂျုံကနေတော့သူ Isaac အကြောင်းကိုပြောပြတဲ့ဟာကိုသူကနည်းနည်းလေးတော့သိထားပြီးပြီ And Isaac knew what kind of woman that the servant had went to find for him. ဆိုတော့ဒီ Isaac ကလည်းသူ့ရဲ့အဖေရဲ့ဂျုံကဘလို့အမျိုးသမီးမျိုးကိုသွားရှာမလဲဆိုတော့သူကလည်းနည်းနည်းလေးသိထားပြီးပြီ But past that little bit of information, there were a lot of unknown things. ဒါပေမဲ့အဲ့ဒီလေးကိုကြော်ပြီးတဲ့အခါမှာသူတို့မသိတဲ့အရာတွေကအများကြီးရှိသေးတယ် And I'm sure Ling Tong Mom T, there was a little bit of mystery in your marriage. သူတို့ရဲ့အိမ်ထောင်ကိုကျွန်တော်ထင်တယ်ကိုလင်းတန်တို့ဇနီးမောင်နှံကြားမှာလည်းနော်နည်းနည်းလေးပဲသိတဲ့အခါမှာအခက်ခဲတွေလည်းအများကြီးရှိဦးမှာပဲ And I'm sure in all of our marriages, there's a little bit of things we're still learning. ဆိုတော့ကျွန်တော်တို့အားလုံးဒီမှာရှိတဲ့ညီကိုတွေအားလုံးကလည်းအိမ်ထောင်ကြီးထဲမှာနေ့တိုင်းကျွန်တော်တို့အသေးဖွားလေးကစတင်နေစေပဲဖြစ်တယ် And I tell you, keep the search going. ဆိုတော့အဲ့ဒါကဘာလဲဆိုတော့အဲ့တင်ကြားမှုလိမ့်လာမှုကဆက်ပြီးသွားဖို့လိုအပ်တာဖြစ်တယ် Make your marriage an adventure. ဆိုတော့ခမရဲ့အိမ်ထောင်ရေးကိုတကယ်ပျော်စရာစွန့်စားခန်းခရီးကြီးလို့ခမလှုပ်ဆောင်ဖို့လိုတယ် Don't rest until you find out everything you can about your spouse. ဆိုတော့ခမရဲ့ဇနီးအကြောင်းကိုနားလည်ဖို့တော့ခက်ခဲပါတယ်ဒါပေမဲ့နားလည်နိုင်အောင်နေ့တိုင်းကြိုးစားပြီးဖို့လိုအပ်တာဖြစ်တယ် Another step to living happily ever after is to keep the communication flowing. ဆိုတော့နောက်ပြီးတော့ကျွန်တော်တို့ဇနီးမောင်နှံကြားမှာမိတ္တဟာယဖွဲ့ခြင်းအတက်နဲ့တက်အပြန်လည်ဆက်ဆံခြင်းကလည်းအမြဲတမ်းဆက်တိုးပါဖို့လိုတယ် You know, today it's so easy to communicate. ဒီနေ့ခေတ်ကြီးကတော့တက်နဲ့တက် communication လုပ်ဖို့အရန်လွယ်တယ် We have these things here. ဆိုတော့ကျွန်တော်တို့လက်ထဲမှာဖုန်းတွေရှိကြတယ် I can text you. ကျွန်တော်တို့ text message တွေပို့ကြတယ် I can send pictures. ဇာတ်ပုံတွေရိုက်ပြီးပို့နိုင်တယ် I can call you on the phone. ကျွန်တော်ဖုန်းနဲ့ပြောပြီးတော့စကားပြောလို့ရတယ် And yet still we don't really know how to communicate. ဒါပေမဲ့ကျွန်တော်တို့ကြံသေးတယ်ဘလို့တက်နဲ့တက်ဘလို့နားလဲမလားဘလို့ဆက်ဆံမလဲဆိုကျွန်တော်လေ့လာဖို့အများကြီးလိုသေးတာဖြစ်တယ် You know, a lot of people they say we talk a lot. လူတွေကကျွန်တော်ပြောတယ်ကျွန်တော်စကားအများကြီးပြောတယ် But the problem is no one is listening. ဒါပေမဲ့ကျွန်တော်တို့သူတို့ပြောတာနားထောင်မဲ့လူကတယောက်ဘာမှနားမထောင်ဘူး Communicating is not just talking. communication ဆိုတာကတယောက်နဲ့တယောက်အပြန်အလှန်တယောက်ကပြောမယ်တယောက်ကနားထောင်မယ်တယောက်ကပြောမယ်တယောက်ကနားထောင်ဒါမှ communication လို့ပြောတာဆိုလိုတာဖြစ်တယ် Communication is listening with the idea of understanding. ဆိုတော့ communication ဆိုတာတယောက်နဲ့တယောက်ပြောမယ်သူပြောတဲ့အရာကိုနားလည်ပေးမယ်ကိုပြောတဲ့အရာကိုသူနားလည်ပေးမယ်ဒါကစစ်မှန်သောမိတ္တရာဖွဲ့ခြင်းပြောဆိုခြင်းဖြစ်တယ် James tells us to be quick to listen and slow to speak. ဆိုတော့ယာကုပ်ထဲမှာဘာပြောလဲဆိုတော့နားထောင်ခြင်းအရာမှာမြန်ပါတဲ့ပြောခြင်းအရာမှာနေကြပါတဲ့နှုတ်ကထွက်တဲ့အခါမှာနေပါလို့ယာကုပ်ထဲမှာပြောထားတာဖြစ်တယ် Another thing we need to remember to have a happy ending is to keep the love showing. ဘာလဲဆိုတော့နောက်တစ်ယောက်ကျွန်တော်အိမ်ထောင်ရေးမှာအဓိကအရေးကြီးတာကတယောက်နဲ့တယောက်ချစ်ချင်းမေတ္တာပြဖို့လိုအပ်တာဖြစ်တယ်အရေးကြီးတယ် Ephesians commands the husbands to love your wives. ဆိုတော့ effect ထဲမှာကျွန်တော်တို့နှုတ်ကပတ်တော်ကဘာပြညတ်ထားလဲဆိုတော့ယောက်ျားကကိုယ့်ရဲ့ခင်ပွန်းကိုချစ်ရမယ် And I don't care if you've been married 6 months or 10 years or 20 years,
hold your wife's hand once in a while. ခင်ဗျားအိမ်ထောင်ရေးကခုမှလက်ထပ်ထားတာ6လပဲဖြစ်စေနှစ်ပဲဖြစ်စေနှစ်ပေါင်း20ပဲဖြစ်စေခင်ဗျားချစ်တော်ခင်ဗျားရဲ့ခင်မုန်းတဲ့လက်ကိုအမြဲတမ်းစုပ်ကန်ပြီးလမ်းလျှောက်ဖို့လိုအပ်တာဖြစ်တယ် Don't be afraid to give each other a hug. တမန်တယောက်ဖက်ရမ်းဖို့မရှက်ပါနဲ့ဒါတွေလိုအပ်တာဖြစ်တယ်ကိုလေးကိုကွိုက်ရွှေကွိုက်ထွန်းတေချာနားတော့Really gross your kids out and even give your wife a kiss in front of them once in a while. ဆိုတော့ကျွန်တော်တို့ကလေးတွေရှိမှလည်းအဖေနဲ့အမေချစ်ချင်းမေတ္တာနဲ့နမ်းပြတဲ့အရာကိုကလေးတွေမြင်တယ်လို့ကလေးတွေကလည်းသူတို့ချစ်ချင်းမေတ္တာနဲ့နမ်းပြခြင်းကပုံစံအဖြစ်သူတို့ရှိမှမြင်ဖို့လိုအပ်တာဖြစ်တယ် There was a study done upon husbands that give their wife a kiss every morning. ဘာလို့တခုကသူတို့သင်ခန်းစာတခုရှိဇနီးတွေကခင်မုန်းကသူ့ဇနီးတွေကိုမနဲ့တိုင်းနမ်းနဲ့သင်ခန်းစာသူတို့ရှိတယ် They found that the husband that kisses their wife every morning lives 5 years longer than husbands that don't. ဆိုတော့အဲ့ရဲ့စတာအဲ့ဒါကိုသူတို့လေ့လာခဲ့တဲ့အခါမှာအဲ့ဇနီးမောင်နှံကယောက်ျားကမိန်းမကိုမနဲ့တိုင်းနမ်းနဲ့လင်များရဲ့တက်တန်းကားတဲ့တခြားလူတွေထက်9နှစ်ပိုရှိတယ် They have less accidents. ဘာလဲဆိုသူတို့ရဲ့အဲ့ဒါမကဘဲနဲ့သူတို့ရဲ့အိမ်ထောင်မိသားစုကြားမှာဒီ accident နဲ့ဖြစ်တဲ့အရာတွေပုံပြနေတယ် They're sick 50% less of the time. နောက်ပြီးတော့They're sick. okay နောက်ပြီးတော့သူတို့အိမ်ထောင်ရေးမှာမကြမ်းမှမှုက50%ရှော့ချတယ်တဲ့ရှော့ချသွားတယ်ဗောနော်နန်းချင်းအပြင်ဘလောက်တကူပါတယ်ဆိုတော့နော် And the husband that kisses his wife every morning earns 20 to 30% more money. ဆိုတော့ယောက်ျားနဲ့မိန်းမနန်းချင်းအပြင်20နဲ့30%ပတ်စံပုံပြီးရှာနိုင်တယ်တဲ့မှန်ပါတယ်ဒါတော့ထောက်ခံတယ် So wives, get ready. You're going to be kissed every morning now. ဆိုတော့မျိုးသမီးတွေကိုခွန်အားပေးခြင်းနဲ့မနဲ့တိုင်းကိုယောက်ျားကိုနမ်းပါဟာလေလုယာကိုလေးကဟာလေလုယာဆိုရအောင်အာမင် So wives and husbands always be girlfriend and boyfriend. ဆိုတော့အမြဲတမ်းယောက်ျားနဲ့ခင်ပွန်းနဲ့ဇနီးတဲ့ကြားမှာအမြဲတမ်းသမီးစားလိုပဲနေစေချင်တယ် The last thing is that to keep a marriage from going bad is we need to keep our vision glowing. နောက်ပြီးတော့အဲဇနီးမောင်နှံအိမ်ထောင်ရေးထဲမှာကျွန်တော်တို့ရဲ့ vision ကျွန်တော်တို့ရဲ့ယူပါရုံကိုလည်းပို့ပြီးတော့တိုးပွားဖို့လိုအပ်တယ်ဖြစ်တယ် Always remember what it was like. အမြဲတမ်းဘာဖြစ်ခဲ့လဲဆိုတဲ့အရာကိုလည်းသတိရပါ Remember those times when you were dating one another. ခင်ဗျားရဲ့ချစ်သူခင်ဗျားရဲ့ဇနီးတဲ့တစ်ချိန်လုံးကသမီးစားဘဝလုံးကချိန်သွေးခဲ့တဲ့အဖြစ်ဖြစ်လေးကိုသတိရပါစဉ်းစားပါ Remember what brought you together and attracted you to your husband or to your wife. ခင်ဗျားနဲ့ဇနီးလင်များဇနီးမောင်နှံဘလို့ဖြစ်လာတယ်ဆိုတဲ့အကြောင်းအရာလေးကိုအမြဲတမ်းပြန်ပြီးစဉ်းစားပါ But we also have to face right now like it is. အဲ့ဒါကိုလည်းဒီနေ့ဒီအချိန်ထိလက်ရှိအချိန်ထိကိုလည်းကျွန်တော်ပြန်ပြီးတော့သုံးသပ်ဖို့လိုတယ် See the good things and see the bad things. ဆိုတော့စိုးတဲ့အရာကောင်းတဲ့အရာတွေကိုကျွန်တော်တို့ပြန်ပြီးမြင်အောင်ကြည့်ပါ Try to keep the good things going ကောင်းတဲ့အရာကိုတိုးပွားအောင်လုပ်ပါ and try to change those bad things. ဆိုတော့စိုးခဲ့တဲ့အရာဖြစ်ပျက်ခဲ့တဲ့အိမ်တော်ကြီးမှာဖြစ်ပျက်တဲ့ဆိုးရွားခဲ့တဲ့အရာတွေကိုနည်းနည်းအောင်ကြိုးစားပါ But last, always remember what you want it to be. ဆိုတော့အဓိကအရေးကြီးဆုံးကခင်ဗျားတို့အိမ်တော်ကြီးဘယ်လိုပုံစံလိုချင်လဲဆိုတဲ့အရာကိုအတူတူကကြိုးစားပြီးတည်ဆောက်ပါ I'm sure as you stood there and you said, I do, you all had a vision of what your marriage was going to be like. ဆိုတော့ကျွန်တော်ယုံကြည်တယ်ခင်ဗျားတို့အတူတူကဒီလက်ထက်တဲ့အချိန်မှာခင်ဗျားတို့ယူပါယုံထဲမှာခင်ဗျားအိမ်ထောင်ရေးကဘယ်လိုမျိုးဆိုတော့ခင်ဗျားတို့စဉ်းစားခဲ့ကြမှာပဲ Don't forget those things. အချိန်လုံးကခင်ဗျားစဉ်းစားတဲ့အရာတွေကိုလုံးဝမမေ့ပါနဲ့ Set goals with your spouse. ခင်ဗျားဇနီးနဲ့ခင်ဗျားကြားမှာပန်းနိုင်ကိုထားပါ Dream together. အတူတူကစိတ်ကူးရင်ကြပါအတူတူကမျှော်မှန်းကြပါ Work together to achieve those goals. ဆိုတော့အဲ့ goal ကိုအဲ့ပန်းနိုင်ကိုရောက်ဖို့အတွက်နှစ်ယောက်စလုံးအတူတူကလက်တွဲပြီးတော့ကြိုးစားပြီးလှုပ်ဆောင်ပါ Keep that vision glowing. ဆိုတော့အဲ့ရဲ့ vision ကိုယ့်ရဲ့ယူပါယုံကိုတိုးပွားလာတဲ့အောင်မြင်လာတဲ့ကြီးထွားလာအောင်အမြဲတမ်းကိုယ်တိုင်ကလှုပ်ဆောင်ပေးကြပါ Ling Tom Monty, it's been refreshing to see your love one for another. ဆိုတော့တင်းတဲ့ကိုလင်းတဲ့နဲ့မောင်တီတို့ပြန်တွေ့တဲ့အခါမှာတကယ်လက်ဆက်တဲ့ချစ်ချင်းမေတ္တာနဲ့ပြန်ပြီးချစ်ကြတယ်ပြန်ပြီးတော့သူတို့မေတ္တာကိုခံစားကြတယ် We need to remember the story of Isaac and Rebekah and their love for one another. ဆိုတော့ကျွန်တော်တို့ဒီ Isaac နဲ့ Rebecca တို့ရဲ့ချစ်ချင်းမေတ္တာတယောက်နဲ့တယောက်ချစ်တဲ့ချစ်ချင်းမေတ္တာကိုကျွန်တော်သတိရဖို့လိုတယ်
I'm going to ask you to do something that might be really hard. ဆိုတော့ကျွန်တော်ခင်ဗျားကိုသတိရစေချင်တယ်ဒါပေမဲ့အဲ့ဒါကတော့အနည်းငယ်ခက်လိမ့်မယ် I want you to turn and look at your spouse if your spouse is here right now. ဒီခါရဲ့ဇနီးတဲ့ဒီမှာရှိတဲ့ဆိုကိုယ့်ရဲ့ဇနီးတဲ့ကိုလက်ကြည့်ပါ Don't be bashful. Look at your ကို spouse. ယ့်ရဲ့ဇနီးတဲ့ကိုကြည့်ပါ This is God's gift to you. ဒီဇနီးတဲ့ကခင်ဗျားကိုဘုရားကပေးထားတာဇနီးတဲ့ဖြစ်တယ် Cherish them and live happily ever after. သူကိုချီးမြှောက်ပါသူကိုချီးကျူးပါအမြဲတမ်းပျော်ပျော်ရွှင်ရွှင်နေထိုင်ပါအာမင်ဟာလေလုယာဘုရားတော်ဘုရားဖျားရှင်သူကောင်းချီးပေးပါစေ